ဟုတ်ကဲ့ပါရှင်အခုပြောပြပေးခဲ့တာတွေကတော့စွန့်စားရတာကြိုက်နေတဲ့ပြီးကိုကိုကိုရှေ့တန်းတင်တတ်တဲ့သူတွေပါတခါတလေမှာတော့သူတို့အတွက်မှန်ချက်နဲ့နှမ်းထွက်မကြိုက်တာမျိုးရှိတတ်ပါတယ်အိမ်နံပါတ်3ကနေအိမ်ကိုလာရောက်တဲ့ဘသူ့ကိုမဆိုတကားဖွင့်ထားတဲ့နေအိမ်ဖြစ်ပါတယ်ကိုရဟောက်ချန်တဲ့ကိုကြီးစုနေကြတဲ့ပရိသတ်တွေအားလုံးမင်းမင်္ဂလာပါရှင်ဒီကနေ့မှာတော့ကျမတို့ချန်နယ်